ပါတယ်ဟုတ်ကဲ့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 ပါတယ်ဟုတ်ကဲ
ကိုယ့်ရဲ့ပကြီကားလေးကိုဘောင်လေးနဲ့ဧကလေးထဲမှာချိန်ထားမယ်ဆိုလို့ရှိရင်လေလေဟိုမျက်လုံးရှင်းရှင်းလေးနဲ့အာဖြစ်နေလို့ဥကြော်ရင်ရဲ့သမီးရဲ့ကားလေးတွေလှလိုက်တာဆိုပြီးတော့ကိုရိုင်းစူးစမ်းလို့ကိုယ့်ရဲ့ကားတွေဟိုချီးကျူးတာပေါ့နော်အဲ့လိုမျိုးပဲဖြစ်ချင်တယ်သူအဲ့ဒါလေးဖြစ်သွားတာကိုပို့ပြီးတော့သဘောကျတယ်ဒီပကြီးရေးနေရတာကိုပျော်လာတယ်စိတ်ချမ်းသာလာတယ်ဆိုတော့အာဒါအဖေရဲ့အမွေကိုဆက်ခံတယ်လို့မျိုးဖြစ်သွားတဲ့အနေအထားမှာပီတိလည်းဖြစ်တယ်ကြေလည်းကျေနပ်ပါတယ်ရှင်ဟုတ်မင်္ဂလာပါမင်္ဂလာပါဟုတ်အဲ့တော့ပြည်သူတွေနဲ့မတွေ့ရကြပြီဆိုတော့နှုတ်ဆက်စကားလေးရင်ပြောပြပါဦးဟုတ်မင်္ဂလာပါရှင်ဟိုပကြီးစတူဒီယိုလေးပေါ့နော်စတူဒီယိုရဲ့တော့တည်တံ့ရတော့မရှိသေးပါဘူးဒါတော့ကိုယ့်အိမ်ရဲ့အဲကန်းလေးမှာပဲလွတ်တဲ့နေရာလေးမှာကိုယ်ပိုင်နေရာလေးလုပ်ထားတာပေါ့ဟုတ်အခုလောလောဆယ်ကတော့ဒါပြပွဲအတွက်ရေးပြီးတော့စုထားလေးကခုနက8ကားလောက်ပဲရှိသေးတယ်။ gallery မှာပို့ထားရလေးလည်းရှိသေးရဲ့ရှင့်။ဟုတ်။ဘယ်တော့ဆိုလို့ရှိုးလောက်တဲ့အချိန်ကြလို့ရှိရင်လာကြည့်ရတဲ့သူတွေတော့ပေါ့နော်။အသီးတန့်အဲ့လိုမျိုးထားထားတဲ့ဥထားတဲ့ပကြီးကားလေးတွေပဲရှိတာ။အခုတော့ပြရတော့မယ်ပေါ့။ဟုတ်။ဟုတ်ကဲ့။ဟုတ်ကဲ့ရှင့်။ဟုတ်အဲဒီကားလေးကတော့ဆွဲလက်စပကြီးကားလေးပေါ့အာမပြီးသေးဘူးအကျမ်းမဲရှိသေးတယ်ဒါကတော့ဟိုကြက်ဦးနဲ့ပေါင်မုတ်လေးပေါ့နော်ဒါပေါင်မုတ်နဲ့တော့မတူသေးဘူးကိုမျိုးလုံးနဲ့တော့အကျမ်းတယ်ပဲရှိသေးတယ်စိတ်တိုင်းမကြသေးလို့ဒါလေးကိုဒါအရှိမရေးပြီးတော့ခဏလေးရက်ထားပြီးတော့အကျမ်းရေးလိုက်ကြက်ဦးလုံးလိုက်လုံနေတာမပြီးသေးတာပေါ့နော်မပြီးသေးတော့ပကြီးကားတစ်ချက်ပေါ့ဟုတ်ဆုံးတက်အောင်ဆုံးတက်အောင်ပါဟုတ်တခြားထဲမှာဆိုရင်တော့ဒါလေးကတော့ဒါကတော့ online မှာပြထားတယ်တင်ထားပြီပေါ့နော်ဒါကတော့ပြောင်းမှုဖုတ်လေးပြောင်းမှုဖုတ်ကဘန်းတော်ကအရှိမပြောင်းမှုဖုတ်တကားဆွဲဘူးတယ်အရန်သဘောကျကြအဲ့ကောဟိုတောင်းဝယ်ကြရပေါ့နော်တယောက်ကတောင်းဝယ်နောက်မရှိတော့ဘူးနောက်တယောက်ကလည်းဒီပြောင်းမှုဖုတ်ပဲလာမေးပြီးတော့မေးကြရပေါ့နော်အဲ့တော့ပြောင်းမှုဖုတ်လေးကတကယ်ကကိုမြန်မာမှုပေါ့နော်အဲ့လိုမျိုးလေးချစ်လို့မြန်မာရယ်ပြောင်းမှုဖုတ်ကလေးတွေဖုတ်စားကြအဲ့လေးချစ်လို့ဆိုပြီးတော့အတွေးလေးနဲ့ဆွဲတာဒါလေးလည်းတော်တော်သဘောကျတယ်ဒါလေးလည်းပြပွဲမှာတင်ဖို့အတွက်ထားရပါဟုတ်ဒါလေးကတော့ရောင်းပါဟုတ်လိုချင်တဲ့သူရှင်တော့ရောင်းပါပေါ့ဟုတ်အခုရေးပြင်ရေးနေတဲ့ကားလေးတွေကတော့ဒါအတီးကားလေးတွေဒါလေးပေါ့နော်အတီးဒါလေးဆိုရင်ဒီအခုရေးလက်စကျုပ်လေးရဲ့ဒီအရှိမပြီးသွားတဲ့ဒါကားပေါ့နော်လောလောလတ်အဆုံးသတ်ထားတဲ့ကားလေးပေါ့ဒါဆိုရင်လည်းဘန်းတော်ဒီမှာသဘောကျတာဆိုရင်ကိုကိုတိုင်းရေးပြီးသဘောကျဆိုတော့ဒီအုတ်ခုံပိုးသဘောကျအတီးကတော့ဘန်းတော်ဟိုမြင်နေတွေ့နေဆွဲနေကြပေါ့နော်ဒီအုတ်ခုံလေးကိုဘန်းတော်ဖန်ဟိုဘယ်လိုပြောလဲထိုင်နေကြပါတော့ကိုကိုတိုင်းလောက်ပြီးတော့အဲ့လိုလေးသဘောကျအုတ်ခုံလေးရကြွရနေတယ်လို့ခံစားလို့အုတ်ခုံအစ်စ်ကလေးနဲ့တူရလို့ခံစားလို့အဲ့လေးကတော့ဒါသဘောကျရဲကားလေးပါပဲဟုတ်တီးအဲ့လိုဒီလို stay life တွေဆွဲရတာပို့ပြီးတော့သဘောကျရဲဘယ်လိုပြောမလဲရှင်းရိုးရိုးရှင်းရှင်းလေးနဲ့ပေါ့နော်ဟိုကိုယ့်ရဲ့ပကြီးကားလေးကိုဘောင်လေးနဲ့ဧကန်လေးထဲမှာချိန်ထားမယ်ဆိုလို့ရှိရင်လေဟိုမျက်လုံးရှင်းရှင်းလေးနဲ့ဖြစ်နေလို့ကိုကသဘောကျကိုကြည့်ရတာသဘောကျလို့သဘောကြပါဒါပေမဲ့ဟိုအနုပညာချစ်တဲ့သူတွေကတော့အားလုံးကိုယ်စိတ်ကူးနဲ့ကိုယ်ပါပဲတချို့ကြတယ် landscape ပေါ့နော်အဲ့ဒါကိုသဘောကြတဲ့လူတွေရှိတယ်ဘန်းတော်ကတော့ကိုယ် mood လာတဲ့အပေါ်မှာ mood ပြီးတော့ဆွဲတာဖြစ်တဲ့အတွက်လေဒါဆိုလို့ရှိရင်ပြောမယ်ဆိုဒါဆိုလို့ရှိရင်လည်းဒါဟိုပန်းနေပေါ့နော်ကိုယ့်ရဲ့စိတ်ကူးထဲမှာပေါ်လာတဲ့ဟာလေးကိုဖန်တီးလိုက်တာဟိုပန်းလေးနဲ့ပန်းနေရှိတဲ့လမ်းပေါ့နော်ပြောမယ်ဆိုဒါအိမ်မှာသူတို့ပန်းအိုးလေးတွေစိုက်ထားမယ်စိုက်ချမ်းသာရဲ့ဟိုကြည့်ရတာပေါ့နော်ဒီလမ်းလေးလေးကိုကိုရောက်သွားတယ်လို့ခံစားရလို့ဒါလေးဆိုရင်ဒီကားဆိုတော်တော်ကြာတယ်ကြည့်တော့ဒါလေးဟိုလွယ်မယ်လို့ကွာစိုက်ခုတဲ့ထင်လားဒီပန်းတယောင်ချင်းစီရဲ့ဟိုအလင်းအမှောင်တွေအဲ့လိုမျိုးတွေလိုက်ထည့်ရတာပေါ့နော်တော်တော်လို့တော်တော်ခက်တယ်ကားပေါ့ဘန်းတော်ပကြီးဆွဲတာတော့အရင်တည်းကတစ်ခါတစ်ခါရေးပြတယ်ပေါ့နော်ဒါပေမဲ့ဒီဇိုင်းမမတ်ရေးပြသွားတာကြတော့NUAC ပေါ့နော်မြို့သားရင်ကျေးမှုနဲ့နုပညာတက္ကသိုလ်မှာဘန်းတော်ဟို2019လောက်ကဒီပလိုမာရင် painting တက်လိုက်တယ်ပေါ့အဲ့မှာတက်ပြီးတော့စနစ်တကျဆရာကြီးနဲ့သင်ယူပြီးတဲ့အချိန်မှာတော့ဟိုရေးဖြစ်ပါတယ်အဲ့မှာဟုတ်
စိတ်နှက်ပါတယ်ဟိုပီတိလည်းဖြစ်တယ်ပေါ့နော်အရင်တော့အကြတော့အဲကိုယ့်ရဲ့ professional အလုပ်ကဒါမဟုတ်ဘူးဒါကိုလည်းဝါသနာပါခဲ့တယ်ဆိုပေမဲ့ပထမဝါသနာအနေနဲ့မရှိခဲ့ဘူးပေါ့နော်ကိုယ့်ရဲ့ဟိုတယုတ်ဆောင်အလုပ်တည်တာပထမအနေနဲ့သွားခဲ့တယ်ဒါပေမဲ့ဒီလိုအချိန်မှာကြတော့ကိုတမင်လုံးယူတာမဟုတ်ပေမဲ့ရင်းရင်းနဲ့ဒီပကြီးရင်းနေရတာကိုပျော်လာတယ်စိတ်ချမ်းသာလာတယ်ဆိုတော့အဲဒါအဖေရဲ့အမွေကိုစက္ကန့်တလုံးမျိုးဖြစ်သွားတဲ့အနေထားမှာပီတိလည်းဖြစ်တယ်ခြေလည်းခြေနဲ့ပါတယ်ရှင်ရင်ကျိမှုတက်ကတူတက်တာက2019ဆိုတော့ဟိုပေါ့၄နှစ်လောက်ပေါ့၃နှစ်၄နှစ်ပေါ့အဲ့ဝင်းကျင်လောက်ကတော့ဒါမှတ်မှတ်ရရရောက်လာတာပေါ့ဟုတ်အကြီးကညတော့များမယ်ရှင်ဒါပေမဲ့ဟိုကားတရာတော့ပြည့်သေးဘူးပေါ့နော်၃၄50လောက်တော့ရှိအောင်ဘန်ဂရာကတခုရှိတာအခုမှဒါဒါဒီ10စနစ် size လေးတွေဒါရေးဖြစ်နေတာအရင်ကကြတော့ဘန်ဂရာရေးတာများတဲ့ကားတွေကကြတော့အဲ mini canvas လေးတွေများတာအဲ့တော့တကယ်တမ်းဟိုအရေးအတွက်နဲ့ရေးမယ်ဆိုရင်တော့ဒါအခုနပြောလို့တရားကြော်တယ်တရားကြော်200လောက်ရှိမှာတိတိလေးတွေဆွဲတာဟိုပြီးတာပေါ့နော်တနေ့ကိုအဲ့သေးလေးကြောင်တနေ့ကို2ကား3ကားတောင်ပြီးတာဆိုတော့အဲ့လိုပါပဲဟုတ်ဒီပကြီးကားကကြတော့ဟိုပေါ့အဖေရေးထားတာအဖေရေးထားအရှင်ဟိုဒါတော့သူရေးတာ order အတက်ကားပါပကံပကံရှုခင်းနေပေါ့နော်အဖေကအခု order ရေးတာဒီရေးပြီးလို့ရှင်ဒီကားရဲ့အကုန်လုံးပကံကိုပို့ပေးရတာဒါအဖေရေးထားတာဒါတော့ကားကြီးတွေပေါ့ဟုတ်ဟုတ်ဒါလည်းအဖေရေးထားတာပဲဒါက2014တည်းရာ2014တည်းရာရေးထားတဲ့ကားဒါအဖေရေးထားတာပေါ့ဒါတော်တော်ကြာပြီဒီဟိုတလောမှအနေနဲ့အင်ရှင်းနဲ့ပြန်တွေးလို့ထင်တယ်ပြန်တွေးလို့ထင်တယ်အဲ့ဒါလေးသူထုတ်ပြီးတော့ဖုံတုတ်ထားတာဒါလေးကတော်တော်ကြာပြီပေါ့2014တည်းရာဟုတ်ဒါဘန်းတော်ရဲ့အဖေပါပကြီးဆရာဦးကျော်ရှိမှာရှင့်ဟုတ်ဟုတ်ဦးပကြီးကားတွေအားပေးတာဦးရဲ့ကျေးဇူးရှင်တွေပါလို့အားလုံးကျေးဇူးတင်ပါတယ်အရင်တော့ကတော့သူငငယ်တော့ကတော့ဆွဲတော့ဆွဲတယ်ဒါပေမဲ့အဲ့ဒီကြောင်ကဘွားတွေမှာလက်ကတော့သူ့ကိုဆုံးဖြတ်ခဲ့တယ်ဘာဖြစ်လာမှန်းမသိဘူးနော်နောက်တော့နောက်ရနေကြည့်လာတော့သူအဲ့ဒီတရုတ်ဆောင်တင်နန်းတွေပါတယ်ဆယ်တန်းအောင်တော့သူကောက်တက်ပြီးတော့အဲ့ဒီမှာနေတရုတ်ဆောင်ပဲရောက်အောင်ကြောက်တော့ပကြီးတော့မဆွဲတော့ထင်ပါလေလို့နောက်ပြီးတော့ကြာတော့ဟိုဟိုပကြီးဆွဲခြင်းလာပြောဆိုအဲ့ဒါပကြီးဆွဲရင်တော့လည်းဘယ်လိုခေါ်မလဲဟိုဆရာမပြနေမကြပါဘောနော်ဆရာပြနေမကြဆိုတော့တင်နန်းတက်မှဖြစ်မှာဆိုတော့ရုပ်ရှင်တော့လည်းသူတင်နန်းနေတက်သေးတာလေစကောကတင်နန်းနေမှာရုပ်ရှင်နဲ့တက်တယ်နောက်ပကြီးကြောက်လည်းတင်နန်းရှိမှဖြစ်မှာဆိုတော့ပကြီးဂျင်းမှုတက်ကတူသူ့ကိုတက်ခံနိုင်တယ်အဲဒီဘလိုမှရပြီတော့အဲ့ဒါလည်းသဆွဲတော့တာဟိုကိုကိုတိုင်းလည်းအဓိကစူးစမ်းမှဖြစ်တာဗောနော်အဲကိုကကြတော့အဖေဦးကျော်ရှင်ဒီဆရာဦးကျော်ရှင်ရဲ့တမီးဆိုပြီးတော့ဟိုဘီဘီပါပွဲမှာပြောခံရလဲကြိုက်သလိုအဲဦးကျော်ရှင်ရဲ့တမီးရဲ့ကားလေးတွေလှလိုက်တာဆိုပြီးတော့ကိုတိုင်းစူးစမ်းလို့ကိုရဲ့ကားတွေဟိုချီးကျူးတာဗောနော်အဲ့လိုမျိုးပဲဖြစ်ချင်တယ်ဦးတို့ဖြစ်တော့ဆိုရင်ဟိုတော်တော်လေးရုန်းကန်ရတယ်โอ้ตีเจอติญาราတော့โอ้ဘာလို့လဲရှုခင်ရေးစီဆွဲတယ်ပကြီးရေးစီဆရာပကြီးဆရာတယောက်ပေါ့နော်ဟောတာကလာပကြီးဆရာတယောက်ဆိုပြီးတော့ပုံပြီးအသိညာတယ်သူကြိုက်တယ်များတယ်ပေါ့နော်အဲဦးကတော့ခရိုက်လစ်နဲ့ရေးပါတယ်ဟောတာကလာလည်းရေးပါတယ်အဲဒီလောကတော့ရောက်လာတော့ဟိုကောင်းပါတယ်ကြိုက်ပါတယ်သူတို့လေဟိုသူတို့ရုပ်ရှင်လည်းလောက်ဘောသူဝန္ဒနာပါတယ်လောက်လည်းလောက်ဘောပကြီးကြတော့ကိုယ်ကဆွဲခြင်းဆွဲမယ်နားခြင်းနားမယ်ကိုပိုင်လောက်ဆိုတော့သူအဲ့ဒါလေးဖြစ်သွားတာကိုပို့ပြီးတော့သဘောကျတယ်။ဒါပေမဲ့အဖေကပကြီးဒါရေးတာနော်ဒီအနုပညာတရုတ်ဆောင်ဘက်ကိုသူကမရိုက်တော့မှအရန်ကြောက်တယ်။ဒါပေမဲ့လောက်တော့ဘူးလားအဲ့လိုမေးတာတခါကျရင်လေကိုကစိတ်မပါမျိုးရှိတယ်။စိတ်မပါမျိုးရှိလို့ပြီးတော့ဟိုမရိုက်ချင်တာမျိုးလေးရှိရယ်ပေါ့နော်။အဲ့ဒါမရိုက်တော့ပါဘူးသမီးကိုလာခေါ်ရဲဒါလေးခေါ်ရဲမရိုက်တော့ပါဘူးလို့ပြောလို့ရှင်ဟဲ့နီးကမလောက်တော့ဘူးလားအဲ့လောက်ကလောက်ပါအောင်ရိုက်ပါအောင်သူကအရန်ရိုက်စေချင်တယ်။အဖေကလည်းအဲ့ဘက်ကိုဝါသနာပါတယ်။ဝါသနာပါတယ်။ဦးရတော့ဒီအမို့အကအခုံအကုံဝါသနာပါတယ်ရုပ်ရှင်အဲ့ဟိုဟာတွေဒါမဖြစ်တာမကြည့်တခုလည်းဖြစ်တာနောက်ဆုံးရပါလေဒါကတော့ဘန်းတော်ကလေဟိုတက်တက်ဒီလိုအသေးလေးတွေဘူးသေးလေးတွေဘန်းတော်ကဝယ်သုံးတာအယောင်လေးစုံနေချစ်လို့ဆိုပြီးအမောင်းမတ်ကထုတ်တဲ့ဒီ
ဟိုအခရိုင်လေးဘူးလေးတွေပေါ့နော်တကယ်ကတော့ဘူးကြီးရဲ့ဝယ်သုံးရင်ဈေးလဲပို့ပြီးတော့ဟိုတတ်တာရယ်ဟိုများများလဲသုံးရယ်ပေါ့နော်ဒါပေမဲ့ပန်းတော်ကကြတော့လို့ချွတ်လို့ဆိုပြီးတော့48ရောင်ပါတဲ့ဒီဘူးသေးလေးတွေဝယ်သုံးတာအဖေဆိုလို့ရှိရင်တော့ဒီလိုမျိုးဒါအဲဒီလိုဘူးကြီးတွေပဲဝယ်သုံးတာပေါ့နော်အဖေကတော့သူတို့ကားကြီးရေးရဒါပေမဲ့အဖေပစ္စည်းလဲကိုပစ္စည်းပဲဆိုတော့ဟိုကိုဝယ်သူဝယ်စရာမလိုဘူးလေဒီဟာတွေအပန်းကွာကဒီပကြီးရဲကိုဝင်တာကရင်းနှီးအများကြီးလှုပ်စရာမလိုဘူးလမ်းကြောင်းကခင်းပြီးသားဆိုတော့အဖေရဲ့စုတ်တန်နေရှိတယ်အဖေဒီသုံးတဲ့ဆေးတွေရှိတယ်အဆဆရရပေါ့နော်အဖေစီကပဲဒါကတ်သုံးတာဒါတွေကနောက်မှသာကိုလိုချင်တဲ့အယောင်တွေကိုဘသာကိုဟိုလိုက်ဝယ်သုံးတာပေါ့နော်ဟုတ်ဒါကတော့ဖယဲဒီကားလေးပေါ့နော်ဖယဲဒီကားလေးဆိုတော့ဟိုရင်းနေနေတော့လို့စားကျင်နေပေါ့နော်အဲ့တော့ကိုစားကျင်ပန်းတော်ဟာလေးအစားအသောက်တွေရေးဖြစ်တယ်ကိုစားကျင်တာလေးကိုရေးတာဆိုတော့ကြည့်ရလူတွေလည်းစားကျင်လာအောင်လို့ပေါ့နော်အဲ့ပြောင်းမှုတော့ဆိုလဲအဲ့တိုင်မျိုးကိုရင်းနေနေပြောင်းမှုဖုံးနှံရနေသလိုလိုသီးလားပန်းတော်ကအဲ realization ကို detail ဆွဲတာကြိုက်တယ်အဲအသေးစိတ်ပေါ့နော်ဟိုဖယဲဒီစီလေးတွေကအစအဲဘာလေးဒါပေမဲ့အများကြီးမလုံနိုင်သေးပါဘူးဒါကိုစူးစားတော့ဒါဟိုတကယ်ကဒီထပ်ပို့ပြီးတော့လှုပ်ချင်တာဟိုရေဆက်ကလေးတေးလေးတွေကအစအဲ့လိုမျိုးလေး detail တူအောင်လှုပ်ချင်တာပေါ့နော်အချိန်ရမ်းပေးရတယ်ဟုတ်ဟုတ်ရှိတယ်ရှင်ဆိုလိုပွဲကအဲ9လပိုင်းဟောပေါ့4ရက်နေပေါ့9လပိုင်း first week ထဲမှာလုပ်ဖို့ရှိပါတယ်ဟုတ်ပန်းတော်ကဒီအနုပညာစလုပ်တော့ကလည်းနောက်ညာကြီးလုပ်နေတော့ကလည်းပန်းတော်ကိုချစ်ကြတယ်ရင်တော့ဆိုဗဟိနန်းတော်ဆိုလည်းဗဟိနန်းတော်အရောက်ဒါရွာဟာသားဇလန်းတွေဆိုလို့ရှင်လဲမွေးမွေးကျော်ဆိုပြီးတော့မွေးမွေးကျော်ဆိုတဲ့အဒီနဲ့ချစ်တယ်ပြီးတော့ဆယ်လီချစ်ချက်မှာအဲပရီဇန်နာလောက်တော့ကလည်းဒါအားဒီဆယ်လီချစ်ချက်ကရန်ဇန်နာလေးဆိုပြီးတော့အလျောက်ချစ်ကြတယ်အဲ့လိုမျိုးပေါ့နော်ကိုမတ်တိုင်လေးတေးသေးလေးတွေထူခဲ့တဲ့အလျောက်မှာအကုန်လုံးကနေရာလေးတတိယပေးပြီးတော့ချစ်ခဲ့ကြရယ်ပေါ့နော်အခုပန်းတော်ကပကြီးကိုဒီဇိုင်းမမအခုလိုမျိုးလုပ်တဲ့အချိန်ကြရင်လဲပကြီးဆီယမလေးဆိုပြီးတော့အဲ့လိုမျိုးအဲချစ်ပေးကြတာဝိုင်းပြီးတော့ support လုပ်ပေးကြတာခံကြမှာရယ်လို့အဲ့တော့ပန်းတော်ကလည်းမေ့မသွားဘဲနဲ့အမြဲချစ်ပေးကြပါလို့တောင်းဆိုကြပါရှင်